မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဒီဇင်ဘာလ6ရက်နေ့အတန်လွဲ့အစီအစဉ်ကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့ကချင်နစ်ချင်းခရိုင်အဖွဲ့ချုပ် KBC ဥက္ကဋ္ဌဟောင်းကိုမန်လေးလေစိတ်မှာစစ်ကောင်စီတပ်ကဖမ်းဆီးထိန်သိမ်းလိုက်ပါတယ်။စကိုင်းတိုင်းတမူးမျိုးကအမျိုးသမီးတယောက်တပ်ဖြတ်ခံရမှုဟာစစ်ဘက်ဆိုင်ရာကျင်းဝတ်နဲ့တွေ့ဖြစ်နေတဲ့အတွက်အရေးယူသွားမယ်လို့အမျိုးသားညီညွတ်ရေးအစိုးရကထုတ်ပြန်ပါတယ်။သတင်းလွှာတွေထဲမှာတော့အပြစ်ရပြီးတဲ့နောက်ပိုင်းမှာစစ်ကောင်စီကရခိုင်ဒေသမှာဤမျိုးစုံနဲ့လူလက်နက်ရိက္ခာစတာတွေကိုဖြစ်တင်းနေတဲ့အကြောင်းသတင်းပေးပို့ချက်ဒီနှစ်တအားနှစ်သက်ကူကိုဘလိုမျိုးကျင်းပဖို့ရှိပါသလဲဆိုတာနဲ့နှစ်မကုန်ခင်ကျင်းပမယ်လို့ပြောထားတဲ့တိုင်းသားလက်နက်ကန်အဖွဲ့အစည်းတွေရဲ့ညီလာခံကျင်းပဖို့ဘလိုအလားအလာရှိနေပါသလဲဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆမ်နော်ကနေတင်ဆက်ပေးပါမယ်ရှင်။ကချင်နစ်ချင်းခရိုင်အဖွဲ့ချုပ် KBC ဥက္ကဋ္ဌဟောင်းကချင်မြို့သားများအသံမြင့်ခံအဖွဲ့ဝမရာဥက္ကဋ္ဌတိတ်ခတော်ရဒေါက်တာခလမ်ဆမ်ဆွန်ကိုစစ်ကောင်စီတပ်ကစစ်စစ်မြန်မြန်ဖို့ဆိုပြီးမန်လေးပြည်ပဆိုင်ရာလေစစ်ကနေဖမ်းဆီးခေါ်ဆောင်တွားရကနေလက်ရှိချိန်ထိအဆက်အသွယ်မရရှိသေးဘူးလို့မိသားစုဝင်တွေကပြောပါတယ်။ဆရာတော်ကိုဘယ်နေရာမှာထိမ့်သိမ်းထားတယ်ဆိုတာလက်ရှိချိန်ထိမသိရသေးဘူးလို့ဒေါက်တာခလမ်ဆမ်ဆွန်ရဲ့မိသားစုဝင်သူကပြောပါတယ်။မနေ့ကလေနဲ့မြစ်နာဘက်ပြန်လွှဲလိုက်ပြီလို့online ဆမင်နာပေါ်မှာပြန့်နှံ့နေပေမဲ့အတိပြုပြောကြားနိုင်ခြင်းမရှိသေးတဲ့အပြင်ဆက်လက်ဆောင်ဆန်းနေဆဲဖြစ်တယ်လို့ဒေါက်တာခလမ်ဆမ်ဆွန်နဲ့နီးစပ်တဲ့ KBC ဆရာသူကလည်းပြောပါရယ်စကိုင်းတိုင်းတမူးမျိုးကအမျိုးသမီးတယောက်တပ်ဖြတ်ခံရတဲ့ဖြစ်စဉ်ဟာစစ်ဘက်ဆိုင်ရာကျဉ်းဝတ်နဲ့တွေ့ဖြစ်နေတဲ့အတွက်ကျူးလွန်သူဘသူ့ကိုမဆိုးအရေးယူသွားမယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကဒီဇင်ဘာလ5ရက်နေ့မှာထုတ်ပြန်လိုက်ပါရယ်ဖြစ်စဉ်အသေးစိတ်နဲ့ဖြစ်စဉ်အတွင်ပြည်သူ့ကာကွယ်ရေးတပ်မတော်သားတွေပါဝင်ပတ်သက်ခြင်းရှိမရှိစုံစမ်းစစ်ဆေးတဲ့လုပ်ငန်းတွေကိုစစ်ဘက်ဆိုင်ရာဥပဒေတွေနဲ့အညီလှုံ့ဆော်သွားဖို့သက်ဆိုင်ရာစစ်ရေးတာဝန်ရှိသူတွေကိုညွှန်ကြားထားပြီးဖြစ်တယ်လို့ဆိုပါရယ်တမူးမျိုးမှာဒလန်လို့နာမည်ထွက်နေတဲ့အမျိုးသမီးတယောက်ကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကတပ်ဖြတ်ခဲ့တဲ့ရုပ်သံဖိုင်တစ်ခုဟာစစ်ကောင်စီနဲ့နှိစက်တဲ့ Telegram Channel တွေမှာစနေနေ့ညနေပိုင်းကစတင်ပြန့်နှံ့လာခဲ့တာပါ။အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့အမျိုးသားညီညွတ်ရေးအစိုးရအဖွဲ့ကစုံစမ်းစစ်ဆေးမှုတွေဆောင်ရွက်ပြီးအခုလိုမျိုးထုတ်ပြန်လိုက်တာဖြစ်ပါရယ်။ကီရမြတစီယွန် KNU ညောင်လက်ပင်ခင်တမဟာ၃နှစ်မြဲကျေးရွာ၃ရွာကိုအနာတင်စစ်ကောင်စီကတည့်ရက်အတွင်းလေကြောင်းနဲ့ဘုံကျဲတက်ခတ်မှုလေးချိန်ပြုတ်လုသွားတယ်လို့ KNU ကတင်ထုတ်ပြန်ပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာ၂ရက်နေ့ညနေ၅နာရီအချိန်ကညောင်လဲပင်ခရိုင်ရွှေချင်မြို့နယ်စောတဲခီကျဲရွာဥစုဂဟိဒဲကျဲရွာဘက်ကိုလေကြောင်းတက်ခတ်မှုနှစ်ချိန်လေဝါကျဲရွာဘက်ကိုလေကြောင်းတက်ခတ်မှုတစ်ချိန်ကျောင်းကြီးမြို့နယ်ခရီလာကျဲရွာဘက်ကိုလေကြောင်းတက်ခတ်မှုတစ်ချိန်စုစုပေါင်း၄ချိန်တက်ခတ်ခဲ့တယ်လို့ KNU ကဆိုပါတယ်ဖကမ်းမျိုးနဲ့လုံခင်းကျေးရွာအုပ်စုမော်ပုံကျေးရွာကိုစစ်ကောင်စီတပ်ကမနေ့ကညနေ၄နာရီဝင်းကျင်လောက်မှာစစ်အင်အားအလုံးရင်တုံးပြီးတော့ထိုးစစ်ဆင်ဝင်ရောက်လာတာကြောင့်နှစ်ဖက်တိုက်ပွဲတွေဖြစ်ပွားခဲ့တယ်လို့ဒေသခံတွေကပြောပါရယ်။တနအိုင်လောက်ကြာမြင့်ခဲ့တဲ့အဲ့ဒီတိုက်ပွဲမှာတော့အရသာပြည်သူတွေထိခိုက်မှုရှိမရှိနဲ့တိုက်ပွဲအခြေအနေအသေးစိတ်ကိုတော့မသိရသေးပါဘူး။စစ်ကောင်စီတပ်ကနိုဝင်ဘာလ25ရက်နေ့နောက်ပိုင်းကလေးကဖကမ်းမျိုးနဲ့ကောင်ဆန်တောင်ကော့ကရင်ချောင်းစတဲ့ကျေးရွာတွေဘက်ကိုအင်အားအလုံးရင်နဲ့ထိုးစစ်ဆင်နေပြီးအရသာပြည်သူ80ကျော်ကိုလည်းအကြောင်းမဲ့ဖမ်းဆီးထားတာဖြစ်ပါရယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးပါမယ်။ရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်တို့အကြားအလွတ်တဘောအပြစ်ရပ်ပြီးတဲ့နောက်ပိုင်းရခိုင်ကမြို့နယ်အများအပြားမှာရှိတဲ့တပ်ရင်းတွေကိုစစ်ကောင်စီတပ်ကလူနဲ့ရိက္ခာတွေအမြောက်အများဖြစ်တင်းနေပါတယ်။ဘာတွေဖြစ်တင်းနေတယ်၊ဘလို့ဖြစ်တင်းနေတယ်ဆိုတာကိုတော့နရင်ဂျရာသတင်းဌာနကအေးမြတ်ခိုင်ကစူးစီးထားပါတယ်။
ရခိုင်တပ်တော်အေအေနဲ့စစ်ကောင်စီတပ်တို့အကြောင်းအလို့တဘောအပြည့်အခက်ရဆိုင်ထားတဲ့အခွင့်အရေးကိုအသုံးချပြီးရခိုင်ပြည်နယ်မှာရှိတဲ့စစ်ကောင်စီတပ်တွေဟာလက်နက်ရိတ်ခါလူအင်အားတွေအများအပြားကိုအလို့အေအေနဲ့ဖြစ်တင်လာနေတာကိုတွေ့ရပါတယ်။စစ်ကောင်စီတပ်ကအသုံးပြုနေတဲ့စစ်တပ်ဇက်ရည်လေးစီးဟာမနေ့ကမနေ့ပိုင်းမှာမင်းပြောင်မြို့မင်းပါကြီးဖောင်တော်မှာစိတ်ကက်ပြီးလက်နက်နဲ့ရိတ်ခါအများအပြားကိုစစ်ကောင်စီတပ်ရင်း၅လေးတစ်ကိုပို့ဆောင်ခဲ့တယ်လို့ကိုယ်တိုင်မြင်တွေ့လိုက်ရသူတွေကပြောဆိုပါတယ်။တကယ်မကနေပြီးကဲလက်ခံနေကြတော့မှသာတဲလာမင်းပဲဟောကိုကလေးစီကဒီဒီကမောင်ဘရာကိုတော့မင်းပြားကိုဒီနေ့မနေ့၁၇နှစ်လောက်မှရောက်လာတယ်ဆက်ရည်ရင်၄စီးပါပစ္စည်းတွေကိုကားနဲ့အမှတ်၅လေးတက်တရင်ဘက်ကိုပို့တာတွေ့ရပါတယ်လက်နဲ့တွေရိတ်ခါတွေတက်သားတက်တာတွေကိုမင်းပြားအခြေဆိုင်၅လေးတက်တက်ကိုစိတ်ကန်းကနေပို့တယ်ကြားရတာကအဲ့ဒီ၅လေးတက်တရင်ကနေ၃ခွန်ကိုတရင်ကိုလည်းပို့တယ်လို့ကြားရပါတယ်上来一个部位，送困难股，我来大家里面就要送困难股过来不要我。အဲဒီစစ်တပ်ဇယင်တွေမှာတင်ဆောင်လာကြတဲ့စစ်အုံဆောင်လက်နက်ခရံတွေကိုစစ်ကားကြီးတွေနဲ့မနက်၁၇နာရီကနေနေ့လယ်၂နာရီအထိအလုံးအေးနဲ့ပို့ဆောင်ခဲ့ကြရတယ်လို့သိရပါတယ်။မင်းပြမျိုးကိုလက်နက်ခရံမိကျောက်တွေတင်ဆောင်လာကြတဲ့အဲဒီစစ်တပ်ဇယင်လေးစီးဟာစစ်တွေမျိုးရွှေမင်းကန်စိတ်ကန်းကနေထွက်ခွာလာခဲ့ကြတာဖြစ်တယ်လို့စစ်တွေမျိုးကဒေသခံတွေကပြောဆိုကြပါတယ်။ဒီတခန်တွေရဲ့ပြောဆိုချက်အရအဲ့ဒီစစ်တပ်ဇယင်ရင်ပေါ်မှာစစ်ကား68စီးနဲ့တင်ဆောင်လာတဲ့ရဲခါတွေအပြင်စစ်လက်နက်ခရံတွေစစ်ကောင်စီတပ်သားတွေကိုစနေနေ့ကစစ်ကား45စီးတနင်္ဂနွေနေ့ကစစ်ကား23စီးနဲ့ပို့ဆောင်ခဲ့တယ်လို့သိရပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလ2ရက်နေ့ကလည်းကြောက်ဖြူမျိုးစစ်ကောင်စီရဲ့တိပုတ်တောင်ရေးတဲ့စခန်းကိုရင်းငုတ်တင်ပေါ်ရောက်ရှိလာခဲ့ပြီးစစ်လက်နက်အင်အားတွေဖြစ်တင်ခဲ့တယ်လို့ခိုင်မာတဲ့သတင်းရင်းမြစ်ကပြောဆိုပါတယ်။စစ်ကောင်စီတပ်ဟာအပြည့်အခက်ရည်စည်ထားတဲ့ကာလအတွင်းရခိုင်ပြည်အတွင်းမောင်တော်ပူတီတောင်မြောက်ဦးစစ်တွေမင်းပြားစတဲ့မြို့နယ်တွေမှာလက်နက်ခရဲအင်အားတွေနဲ့တပ်ဖွဲ့ဝင်အင်အားတွေကိုအလုံးရင်ပို့ဆောင်နေတာလည်းဖြစ်ပါတယ်။စစ်ကောင်စီတပ်နဲ့ရခိုင်တပ်တော်အေအေတို့ဟာနိုဝင်ဘာလ26ရက်နေ့ကအလွတ်တဘောအပြည့်အခက်ရည်စည်ခဲ့ကြတာပါ။စစ်ကောင်စီတပ်အနေနဲ့အခုလိုအလွတ်တဘောအပြည့်အခက်ရည်ဆိုင်ခဲ့တာဟာရခိုင်ပြည်နယ်အတွင်းကရခိုင်တပ်တော်အေအေနဲ့စစ်ကောင်စီတို့အကြားလေးလာကြတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်သားတွေထိခိုက်ကြဆုံးမှုတွေနဲ့စစ်ကောင်စီတပ်သားအများအပြားဟာတပ်စခန်းကုန်းတွေကနေဆုတ်ခွာမှုတွေလည်းကြုံတွေ့ခဲ့ရတဲ့အတွက်ကြောင့်အခုလိုအပြည့်အခက်ရင်ဆိုင်ထားတဲ့အခြေအနေတွေစာနယ်ရိတ်ခါအပါအဝင်လူအင်အားတွေတိုးရှေ့ပို့ဆောင်နေတာဖြစ်တယ်လို့ရခိုင်လူမှုအသိုင်းအဝိုင်းကဝေဖန်ပြောဆိုကြပါတယ်အခုနှစ်မှာကြာရောက်မယ်2914ခုနှစ်တအန်းနှစ်သစ်ကူးကြိုဆိုတဲ့ပွဲတော်ကိုအချင်းချင်းပြီးကျင်းပကြဖို့ညွှန်ကြားထားတယ်လို့ရှမ်းတောင်တအန်းနှစ်သစ်ကူးပွဲကျင်းပရေးကော်မတီကတာဝန်ရှိသူတွေကပြောပါတယ်။ဘာလို့အချင်းချင်းပြီးတော့ကျင်းပဖို့ညွှန်ကြားထားတာလဲ။ဒီအကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေရတင်ဆက်ပေးပါမယ်ရှင်။ရှမ်းပြည်နယ်တောင်ပိုင်းနတ်ဆန်မြို့အခြေဆိုင်တအန်းစာပေနဲ့ယဉ်ကျေးမှုဘုတ်ကော်မတီကတအန်းနှစ်သစ်ကူးကြိုဆိုတဲ့အခမ်းအနားကိုမိမိတို့မြို့နယ်အလိုက်လက်ရှိနိုင်ငံရေးနဲ့ COVID-19 ရောဂါအခြေအနေတို့ကြောင့် COVID စီးကဲနဲ့အညီအချင်းချင်းသာလှုပ်ရှားဖို့ညွှန်ကြားထားတာဖြစ်ပါတယ်။အခု2022ခုနှစ်လမဲ့ဒီဇင်ဘာလ19ရက်နေ့ည12နာရီအချိန်ဟာတအန်းနှစ်ဟောင်းကုန်လွန်ပြီး20ရက်နေ့မှာ2914နှစ်ကိုကူးပြောင်းမဲ့နှစ်သစ်ကိုကျူဆူရမှာအချင်းချင်းကျင်းပဖို့တိုက်တွန်းထားတာဖြစ်တယ်လို့အရင်ကနှစ်သစ်ကူပွဲတော်ကျင်းပရေးကော်မတီတာဝန်ခံကိုမိုင်းကပြောပါတယ်။မြစ်တကူအတွက်ကတော့ဒီနေ့ကတော့ဥစားလုံးလုံးလောက်ကြပါတော့ဟောစားအနေနဲ့ရက်ရက်ကိုလည်းအဲ့လိုမျိုးပေါ့ယွာတွေမှာပဲကျင်းပခိုင်းတာပေါ့နော်အဲ့လိုမျိုးအကြီးကျယ်တော့မြို့တွေမှာပေါ့အဲ့လိုမျိုးတော့မကျင်းပခိုင်းနေဘူးဆိုတော့နိုင်ငံကြီးလည်းဒီလိုမျိုးဖြစ်နေဆိုတော့မကောင်းဘူးတချို့နေရာတွေမှာအဲဒုက္ခတွေရောက်နေရင်အဆင်မပြေမှုတွေကြားမှာဟုတ်မလားအဖြစ်နေတဲ့အချိန်မှာကိုယ်တွေကအဲထားလို့ပြီဆိုတော့အဲ့လိုလေမကောင်းဘူးအဲကြောင့်လောက်ရှင်နေဆိုရင်လည်းအဲကိုရွာမာဒီမှာအချင်းချုပ်တော့ပဲအဲလောက်ဖြစ်ခဲ့တော့လောက်ခိုင်းထားပါဘောအဲ့လိုမျိုးအချင်းချုပ်တော့ပဲလောက်ကြတော့ပေါ့ဟိုမိုင်းတိုင်းဒီခက်လေဒီနေ့လောက်တယ်လို့ပြောတယ်ဒါပေမဲ့သူလည်းအချင်းချုပ်ပါပဲတဲ့ရွာမာပဲလောက်တာတဲ့အဲတေးစားတော့ပါပဲတဲ့တန်နေတဲ့ကူကျဆိုတဲ့ပွဲတော်ကိုရှမ်းပြည်နယ်တောင်ပိုင်းမှာပြီးခဲ့တဲ့2015ခုနှစ်ကစတင်ကျင်းပခဲ့တာဖြစ်ပြီးနမ်ဆန်မြို့မှာ2019ခုနှစ်ဒီဇင်ဘာလတုန်းကတနိုင်ငံလုံးမှာရှိတဲ့တအန်းလူမျိုးတွေစုဝေးပြီးကျင်းပခဲ့တာလို့ဆိုပါတယ်။ဒါပေမဲ့နေတဲ့ကူပွဲတော်ကြီးကိုမကျင်းပနိုင်ခဲ့တာ2020ခုနှစ် COVID-19 ဒုတိယလိုင်းဖြစ်ပွားခဲ့တဲ့နေ့ကစတင်ပြီး2021ခုနှစ်နဲ့အခု2022ခုနှစ်မှာလည်းနိုင်ငံရေးမတည်ငြိမ်မှုကြောင့်မကျင်းပနိုင်သေးဘူးလို့ဆိုပါတယ်။
มหาเนติกูอาจารย์จะนอนที่มันเจ็บบ้านไหนนะบริบทนั้นท่องนักเสกเรียบเช่นเนี่ยที่เนติโตบริบทอย่างนั้นกูไปจำกูไปกันในนั้นไงยิบชิดอะไรนั่นไงยันนี่กูน่าฮาราจายวะเนาะเราเนี่ยเรามาเปลี่ยนบริบทการเทปวันนั้นเช่นเนี่ยที่เราไปนั้นท่องสักกูไปเรียนเราไปมาพิจารณาจารย์ไอ้นั่นเลยเนติกูกูจูสุลยาละวะเนาะกูเองมากูนี่เลยจูสุลยาเรื่องเนติมาตายเนี่ยแต่ยันนี่ยาสนานายเรามาสูเนติกูไม่ยากกูกูเองมากูนี่จูสุเบียบว่าชิมบ บอลีเดลเลอร์เอ็นนี่น่าเชื่อเลยเด็กเขาอะไรเงี้ยว่าไอ้มาเวลเลอร์ที่ชอบลุยเลยเลอร์จะมาเลยอยู่อาหมาสุดเลยอาจีเจมันเลอร์ว่าอยู่อะไรตัวอยู่อัตวิงาลุยเลอร์เลอร์เป็นอะไรเงี้ยว่ากูอยู่กูตัวเป็นอะไรเงี้ยว่าเบียบว่าชิมบอลีเดลเลอร์อะไรเลอร์เบียบว่าชิมเลยเด็กแต่เนี่ยเด็กกูเนี่ยแค่น่ากูแต่แอมเปิลเดต้าแมนตัวมิวเนี่ยมาน่าท้องสั่นนะคุณเนี่ยก็สาดิจิมาเกบีแต่ตัวมิวตาลุ่ยแต่เนี่ยเด็กกู
ါတယ်။တန်းနေတဲ့ကူကျိုးဆိုတဲ့ပွဲတော်ကိုအရင်ကတည်းကကျေးရွာဒီမှာရွာလိုက်စီစဉ်ကျင်းပတာဖြစ်ပြီး2015ခုနှစ်ကစတင်ပြီးတော့တရက်တည်းမှာပဲနေရဒေသအသီးသီးတစ်ပြိုင်တည်းညီညီညာညာကျင်းပနိုင်ဖို့တန်းလူငယ်တွေကမန္တလေးတိုင်းပြည်ကြီးတခုကျောင်းတိုင်းမှာရှိတဲ့ဆရာတော်ဥပညာထံမှာနေတဲ့ကူရည်ထွက်တဲ့ပညာရက်ကိုသင်ကြားခဲ့တာဖြစ်တယ်လို့တန်းလူငယ်တွေကပြောပါတယ်တန်နစ်တကူရေတွေ့တဲ့ပုံစံကတော့ရိုးရထရိတ်ဆန်နှစ်နဲ့အကောင်60နဲ့နေ့စဉ်အလဲကျရေတွေ့တာဖြစ်ပြီးအကောင်60ပြည့်တဲ့အခါတစ်ကနေပြန်လဲရေတွေ့တာဖြစ်ပါတယ်ဒီလိုရေတွေ့ရမှာ365ချိန်ပြည့်ပါကတနေ့လို့သတ်မှတ်ပြီးနေ့တစ်ကိုကူပြောင်းတာကြောင့်နေ့စဉ်နေ့တစ်ကူရမှာမတူညီဘူးလို့ဆိုပါတယ်တန်နစ်တကူပွဲတော်ကို2020ခုနှစ်ကစပြီး3နှစ်တိတိအချင်းချင်းသာကျင်းပနိုင်ခဲ့ကြပေမဲ့ဒါမဲ့2023ခုနှစ်ဒီဇင်ဘာလမှာတော့ရှမ်းပြည်နယ်တောင်ပိုင်းရက်ဆောင်မြို့မှာမာနိတကူပွဲတော်ပြန်လည်ကျင်းပဖို့စီစဉ်ထားတယ်လို့ပွဲတော်ကျင်းပရေးတာဝန်ခံတွေကပြောပါတယ်။ကျင်းပဖို့ပြင်ဆင်နေတဲ့ဆိုတော့တိုင်းနာလက်နက်ကန်အဖွဲ့စည်း EAO တွေအလုံးပါဝင်တဲ့မျက်နာစုံညီအစည်းအဝေးဟာစတင်ချင်းကတ်တဲ့အဆင့်သာရှိသေးတယ်လို့ငင်းချင်းလုပ်ငန်းစဉ်ဦးဆောင်အဖွဲ့ PPSD ကတန်လွင် Time ကိုပြောပါတယ်။ဒီကြောင့်အသေးစိတ်ကိုတော့ဟန်တန်နွန်ကတင်ဆက်ထားပါတယ်။2022ခုနှစ်မကုန်ခင်အပြည့်အထိုးထားတဲ့တိုင်းဒါလက်နက်ကင်အဖွဲ့အစည်းတွေအပါအဝင်မထိုးထားတဲ့တိုင်းဒါလက်နက်ကင်အဖွဲ့အစည်း EO တွေအလုံးပါဝင်တဲ့နိုင်ငံရေးဆွေးနွေးပွဲတရကျင်းပဖို့ကြိုးပမ်းနေတာဖြစ်ပါတယ်။အဲ့ဒီမျက်နှာစုံစီဝေးအတွက်ငင်းချိုင်းရေလုပ်ငန်းစဉ်ဦးဆောင်ဖွဲ့ PPSD မှာပါဝင်တဲ့ EO တွေဟာအခြားသော EO အဖွဲ့တွေကိုချိတ်ဆက်ဆောင်ရွက်နေတယ်လို့ PPSD ပြောခွင့်ရဗိုလ်မှူးကြီးစောကျော်ညိုကပြောပါတယ်။ကျွန်တော်တို့ဒီလက်ရှိနိုင်ငံရေးစတဲ့ကိုကျော်လွှားနိုင်မှုအတွက်ကတော့ကျွန်တော်တို့တိုင်းဒါလက်နက်ကင်အဖွဲ့အစည်းမှာလည်းပဲကျွန်တော်တို့ EU အားလုံးပါဝင်တဲ့ဒါမျက်နှာစုံညီစည်းဝေးတစ်ခုလှုပ်ဆောင်ဖို့ကျွန်တော်တို့ရည်မှန်းချက်ရှိတဲ့နေရာမှာ PPSD နေနဲ့တော့လကောင်းဒါမဟုတ်လည်းပဲဒါ PPSD ဖွဲ့တဲ့ကတိုင်းလည်းနဲ့ကအဖွဲ့အစည်းတစ်ဖွဲ့ချင်းစီကတော့လကောင်းဒါသူနေသူခံနေတော့ကျွန်တော်တို့ဂျူပန်လှုပ်ဆောင်နေဆဲဖြစ်ပါတယ်ခင်ဗျာ EAO တွေအားလုံးပူးပေါင်းပါဝင်တဲ့ Joint Ownership အခင်းချင်းဖြစ်မြောက်ဖို့စတင်ချင်းခဲ့တဲ့တပွဲချင်းစီရဒါမှမဟုတ်အစုအဖွဲ့ရညှိနှိုင်းမှုအပေါ်အားလုံးလက်ခံနိုင်တဲ့အချိန်နေရာဒေသတွေကိုအခြေခံပြီးဆောင်ရွက်သွားမယ်လို့လည်းပြောပါတယ်။လက်ရှိမှာတော့တိုင်းဒါလက်နက်ကိုင်အဖွဲ့အစည်း EAO တပွဲချင်းစီရတုံ့ပြန်မှုတွေကိုငင်းချိုင်းရေးလုပ်ငန်းစဉ်ဦးဆောင်အဖွဲ့ PPSD အနေနဲ့အသေးစိတ်ပြောပြဖို့အချိန်စိုးနေသေးတယ်လို့ဆိုပါတယ်။တစ်ဖက်မှာတော့စစ်ကောင်ဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ဖိတ်ခေါ်တဲ့ငင်းချိုင်းရေးဆွေးနွေးပွဲကိုNCA စာချုပ်ထိုးထားတဲ့တိုင်းဒါလက်နက်ကင်ခုနှစ်ဖွဲ့နဲ့မထိုးထားတဲ့တိုင်းဒါလက်နက်ကင်သုံးဖွဲ့တို့ကနှစ်ကြိမ်တိုင်တက်ရောက်ဆွေးနွေးထားပြီးဖြစ်ပါတယ်။တကြောပြန်တိုက်ပွဲတွေပြင်းထန်ခဲ့တဲ့ရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်တို့အကြမ်းမှာပြစ်ခတ်ရက်စဲဖို့မစ္စတာယိုဟီဆာဆာကာဝါရဲ့ဂျောင်းဝင်ညှိနှိုင်းပေးမှုနဲ့ပြီးခဲ့တဲ့နိုဝင်ဘာလ26ရက်နေ့ကစပြီးစာချုပ်မှာပါပဲအပြည့်ရဖို့သဘောတူညီခဲ့ကြပါတယ်။ဒါပေမဲ့စစ်ကောင်စီတပ်ဟာ NCA ထိုးထားတဲ့အဖွဲ့တချို့နဲ့မထိုးရသေးတဲ့တိုင်းဒါလက်နက်ကင်အဖွဲ့အစည်းတွေအပါအဝင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တို့နဲ့လက်ရှိအချိန်ထိနိုင်ငံတော်ဝန်မှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပါတယ်။စစ်တပ်အာဏာတင်းထားတဲ့22လအတွင်းနိုင်ငံတော်ဝန်မှာတော့လက်နက်ကင်တိုက်ပွဲပေါင်း9800ကျော်ဖြစ်ပွားတဲ့အထက်မှာတော့တပ်နဲ့ EAO တို့အကြမ်းမှာတိုက်ပွဲပေါင်း4500ကျော်ဖြစ်ပွားခဲ့တယ်လို့တုတေသနဖွဲ့တစ်ခုဖြစ်တဲ့ ISP မြန်မာကပြီးခဲ့တဲ့နိုဝင်ဘာလ22ရက်နေ့မှာထုတ်ပြန်ထားပါတယ်။ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။